ဒီညနေကတောင်လုံးမြောက်လုံးနဲ့အခု9နာရီ10မိနစ်လောက်ကြာတော့ဘိုက်စာလို့ညခောက်ဆွဲလေးငါးကြည့်ရယ်ညခောက်ဆွဲ10သားလောက်ရှိမှာပေါ့နော်ငါးကြည့်ရယ်နောက်အိုဘဲဦးရယ်အိုဘဲဦးတွေကလည်းအပယ်လေးတနာပါတယ်နောက်ပဲကြော်ရယ်စားမလို့ဒီနေ့ကဘာပြောချင်လဲဆိုတော့ကျွန်တော်တို့ညခောက်ဆွဲလေးမှာကြည့်ကြည့်ညခောက်ဆွဲအတုံးလိုက်ကြီးလည်းဖြစ်နေတယ်ပြက်လည်းပြက်နေအဲ့ဒါလေးမနက်ကတော့ခောက်ဆွဲသွားယူရောခောက်ဆွဲဆန်ကျွန်တော်ပြောလိုက်တယ်မောင်လေးရေးတဲ့ဒီနေ့ကတော့တဲ့ညခောက်ဆွဲလေးတွေကပြက်နေတယ်နော်တဲ့ဒီနေ့တရက်လောက်တော့တီးခံပြီတဲ့နော်အဲ့ဒါလေးပြောတယ်အဲ့တော့ကျွန်တော်ကလည်းကျွန်တော်စီကနေပြီးတော့လာပြီးတော့ဝယ်ကြတဲ့မိတ်ဆွေတွေကိုပြန်ပြီးတော့တောင်းပန်ရမှာပေါ့နော်ဒီနေ့ကြည်နူးရင်ကညှက်ခောက်ဆွဲလေးတွေနည်းနည်းပြက်နေပါတယ်အဲ့အတွက်တီးခံပေးကြပါပေါ့နော်နောက်တစ်ခုကဒီမှာအိုဘဲဦးလေးတွေကဒီနေ့တရက်ကမလှပဘူးပြက်သွားတယ်ဘာလို့လဲဆိုတော့မနေ့ကတော့ကျွန်တော်တို့ကပြုတ်တော့ pressure cooker နဲ့ပြုတ်တာပေါ့နော် pressure cooker နဲ့ပြုတ်ပြီးတော့ချက်ချင်းမထုတ်မိကြဘူးချက်ချင်းထုတ်ပြီးတော့ရေအေးစိန်ထားလိုက်လို့ရှင်ကျွန်တော်တို့ကဒီအခွန်ကြီးတွေကတ်နေတဲ့ပြဿနာမဖြစ်ဘူးလေအဲ့ဒါကိုကျွန်တော်တို့ကနည်းနည်းလေးညလေးနှက်သွားတော့တညာလုံးဒီတိုင်းထားလိုက်တော့နောက်ဟိုကလေးကြာအောင်မမက်လေးကြာခွာဘဲဥတွေကတအားကတ်သွားတယ်ဒီလိုမျိုးကြီးပုံပြက်ပန်းပြက်ကြီးတွေဖြစ်ကုန်တာပေါ့နော်အဲ့ဒီတော့လည်းကျွန်တော်ကဒီအိုဘဲဥလေးတွေပုံပြက်ပန်းပြက်ဖြစ်သွားလို့လေတောင်းမှန်ပါတယ်ပေါ့နှစ်ခါပြန်တောင်းမှန်တာပေါ့နော်တော့ပဲကြော်ကတော့ကြည်နူးရရလေအခုနောက်ပိုင်းဆိုရင်ဟိုဘုန်းကတော့တတိ service တစ်ခုကညီမလေးလာတယ်အကိုရိုးဆိုင်အကြော်တွေကတော်တော်နာမည်ကြီးရတယ်ဟုတ်တယ်ညီမလေးတို့ကျွန်တော်တို့ပဲစီနေကြော်တာလို့သူတို့ကြီးကနေတော်တော်မှားကြတယ်အောင်ကျွန်တော်ကြတော့ဘလို့စဉ်းစားလဲဆိုတော့ဗောနော်ကိုယ့်ရဲ့ပစ္စည်းကကောင်းအောင်မယ်နံပါတ်1လေကိုယ့်ရဲ့ပစ္စည်းကကောင်းအောင်မယ်နောက်ပြီးကြလို့ရှိရင်ကိုဘလို့ကောင်းအောင်လုပ်ထားတယ်ဆိုတာကိုသူများတွေသိအောင်ပြောပြတယ်ဥပကိုစိတ်လုံးလုံးနဲ့ပေါ့နော်လက်ပြလုံးလုံးနဲ့ကောင်းအောင်ပြောလိုက်အဲ့ဒါဆိုလို့ရှိရင်ဒီလူတွေကအကုန်လုံးသိပြီးတော့သူ့ဘာသူလာစားကြပါပေါ့နော်နောက်ပြီးတော့သူတို့ရဲ့အကြိုက်နဲ့တွေ့မတွေ့ရတော့ဒါသူတို့အကြိုက်ပုံမူတရားပေါ့နော်ကျွန်တော်ကြတော့ဘလို့အချင်းရှိလဲဆိုတော့ကျွန်တော်လုံးသမျှကိစ္စတိုင်းတော်တော်များများပေါ့နော်တော်တော်များများကိုကျွန်တော်ရဲ့အကောင်ဆုံးစူးစမ်းမှုတွေအတိုင်းပဲကြောက်လျှောက်လုပ်တာအဲ့တော့ဟိုစကားခံရမယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့အကောင်ဆုံးဆိုတာသူများရဲ့တာမန်လောက်လည်းဖြစ်ရင်လည်းဖြစ်မှာပေါ့နော်တချို့တွေအတွက်တော့အရန်နေတာလို့ပါလို့လည်းဖြစ်ရင်လည်းဖြစ်မှာပေါ့အဲ့ဒါတော့မတည်ဘူးတိုင်းတာတွေပြည်တယ်နဲ့ပဲမူတည်တယ်ဒါပေမဲ့ကျွန်တော်လုပ်တဲ့အလုပ်တွေအားလုံးဒီကျွန်တော်ရဲ့အကောင်းဆုံးတွေပဲအားကြောင့်မလို့ကျင်းွေးမှာချက်တဲ့ပစ္စည်းတိုင်းလုပ်တဲ့ပစ္စည်းတိုင်းကကျွန်တော်အနေနဲ့ကျွန်တော်ရဲ့အတိအရာဆိုလို့ရှိရင်အကောင်းဆုံးတွေပဲမြို့သီးမောင်းဆိုလို့ရှိရင်လည်းအကောင်းဆုံးမြို့သီးလောင်မုံပါမြို့သီးလောင်မုံဆိုရင်အကောင်းဆုံးကျွန်တော်အတိအရာအကောင်းဆုံးဆိုတဲ့စီကနေပြီးတော့ယူတယ်ပြီးလို့ရှိရင်တက်နိုင်သမျှနေပူထဲမှာလုံးဝမထားဘူးဒီငယ်သီးမှုန့်တွေကိုဒီဘက်နေပူတဲ့အချမ်းတွေမှာလုံးဝမထားဘူးကျွန်တော်ဟိုဘက်ရွှေ့ထားတယ်နောက်မပြားရီဆိုလို့ရှိရင်လည်းကျွန်တော်အတိအရာကျွန်တော်အကောင်းဆုံးမုံဖက်ဆိုလို့ရှိရင်လည်းအဲ့လိုပဲပေါ့နော်မုံဖက်တွေရောခေါက်ဆွဲဘက်တွေရောကျွန်တော်အတိအရာအကောင်းဆုံးတချို့တွေအတိအရာဆိုရင်တော့ကောင်းညွန့်မကောင်းဘူးနော်အဲ့လိုရှိရနောက်ပြောရလို့ရှိရင်ရင်းနှီးချမ်းအစားလက်ဖက်ချောက်အဲ့ဒီလက်ဖက်ချောက်ကကျွန်တော်အတိအရဆိုရင်ကျွန်တော်တောက်ဖူးသမျှတွေမှာဆိုရင်ကျွန်တော်အကြိုက်ဆုံးတဲမှာပါတယ်နောက်ပြီးလို့ရှိရင်ရောင်းလို့လည်းတင့်တော်မယ်ပေါ့နော်ရောင်းလို့လည်းတင့်တော်မယ်
တခြားလူတွေကိုလည်းကြိုက်လောက်တဲ့အနေထားရှိရမယ်ဆိုတဲ့လက်ဖက်ချောင်းပဲတချို့ဟာတွေကတော့ရိုင်းဈေးကြီးလွန်းတယ်အဲ့ဒီဟာတွေအတွက်ကတော့ကျွန်တော်တို့ဆိုင်မှာသုံးတော့လုံးဝအဆင်မပြေဘူးနောက်ကိုယ်ဆိုင်ကဒီရင်းနှီးချောင်းကိုလည်းပတ်စံပေးပြီးတော့တောက်ရတဲ့ဆိုင်လည်းမဟုတ်ဘူးဆိုတော့ကျွန်တော်အဲ့ဟာမျိုးတွေတော့မလုပ်ဘူးပေါ့နော်ဆိုတော့ဒီမှာသုံးတဲ့လက်ဖက်ချောင်းကစားအကောင်းဆုံးဖြစ်အောင်ကျွန်တော်ဝယ်ယူသုံးဆွဲပြီးတော့ပြန်ပြီးတော့တစ်ဆင့်ပြန်လေးရောင်းချတယ်ပေါ့နော်နောက်တစ်ခုကအကျော်မှာသုံးတဲ့ပဲစီဆိုရင်လည်းကျွန်တော်လက်လှမ်းမိတဲ့များထဲမှာအကောင်းဆုံးပဲအဲ့လိုမျိုးလေဆိုတော့ကျွန်တော်လို့သမျှအလုပ်တိုင်းကိုကျွန်တော်ရဲ့အကောင်းဆုံးကြိုးစားမှုအနေနဲ့အကုန်လုပ်ပါတယ်ဒီမှာအလုပ်လုပ်တဲ့အခါကျလို့ရှိရင်လည်းပျော်ပျော်ရွှင်ရွှင်နဲ့လုပ်တယ်ကျွန်တော်ရဲ့လုပ်ဖို့ကိုင်းမှာ3ယောက်ရှိတယ်အားလုံးကပျော်ပျော်ရွှင်ရွှင်နဲ့အလုပ်လုပ်ကြတယ်ကျွန်တော်တို့တရက်ချင်းစီကိုအကောင်းဆုံးကြော်ဖြတ်ပါတယ်အဲ့ဒီအတွက်ကျွန်တော်အတွက်ကတော့တစ်လချင်းစီတစ်နှစ်ချင်းစီကျွန်တော်တို့အကောင်းဆုံးဖြစ်မယ်လို့ကျွန်တော်ကယုံကြည်ပါတယ်ဆက်ပြီးတော့စားလိုက်အောင်နော်